KNU ဗဟိုဌာနချုပ်စေယုံချုပ်ဒေဗိထစခန်းတွင်ကာမီကာဇေ drone လေးစင်းဖြင့်ဘုံကျဲခံရပြီးတစက်သေးတွင် KNU တပ်မဟာခုနှစ်နယ်မြေတရေဘိုးကွေးနှင့်ပရိကျေးဒေသတွင်မှလည်းအကြမ်းဖက်စစ်ကောင်စီဘက်မှလာရောက်ဘုံကျဲချခဲ့တယ်လို့ KNU အစစ်မြစ်အရာရှိထံမှသိရှိရသည်တရီဘိုးကွေးနှင့်ပရည်ကျေးနေရာဒေသတွင်မှဘုံသီးနှစ်လုံးကိုကျဲချရာမှာထိခိုက်မှုတစုံတရံမရှိဘူးလို့အဆိုပါအရာရှိကဆိုပါသည်။ဒါအပြင် KNU တပ်မဟာခုနှစ်ဗဟိုဌာနချုပ်ဘုံကျဲချပြီးနောက်မွန်းလွဲ2နာရီကျော်ခန့်တွင်လှိုင်းပွဲမျိုးတို့အကြမ်းဖက်စစ်ကောင်စီတပ်အင်အား2ရာဝန်းကျင်ခန့်တက်လာတယ်လို့ကိုယ်တိုင်မြင်တွေ့ခဲ့သည့်မြို့ခံတဦးကပြောပါသည်။ဒါအပြင်ယနေ့ညနေတွင်လည်းအကြမ်းဖက်စစ်ကောင်စီက drone များဖြင့်လာရောက်ကင်းထောက်လန်းမှုများရှိနေပြီးယခုညတွင်လေယာဉ်ဖြင့်လာရောက်လည်ပတ်နေတယ်လို့ KNU ဗဟိုနှင့်နှီးဆက်သူတဦးထံမှသိရသည်။ KNU ဗဟိုဌာနချုပ်ကိုလာရောက်ကျဲချခဲ့သည့်ကာမီကာဇေ drone သည်တရုတ်ထုတ်လုပ်သည့် drone များဖြစ်သည်ဟုသူကဆိုသည်။KNU ဗဟိုဌာနချုပ်တွင်ရှိသည့်ចောင်းသူចောင်းသားများတက်ကြီးရွယ်ဦးလူနာနှင့်မိသားစုဝင်များကိုထိုင်းဘက်ကမ်းသို့ပို့ဆောင်ထားပြီးလို့ပြောပါသည်။ KNU ဖန်အန်ခရိုင်တပ်မဟာခုနှစ်နယ်မြေတွင်ရှိကရင်မျိုးသားလူမျိုးရေးတပ်မတော်ဗဟိုဌာနချုပ်အနီးသို့ယနေ့နနက်ပိုင်းက drone အသုံးပြုဘုံကျဲတိုက်ခိုက်ခံရပြီးနောက်ဖန်အန်နှိုင်းပွဲလမ်းပိုင်းတစ်လျှောက်အကြမ်းဖက်စစ်ကောင်စီတပ်နှင့်ပူးပေါင်းတပ်ဖွဲ့များလုံခြုံရေးတင်းကျပ်လိုက်ကြောင်းဒေသခံများထံမှသိရသည်။ယနေ့နံနက်ပိုင်းကတိုက်ခိုက်မှုမတိုင်ခင်ကရင်တစ္ဆာဖောက်နယ်ခြားဆောင် BGS ခေါင်းဆောင်ဘူမူကြီးစောချစ်သူနေထိုင်ရာနှိုင်းပွဲမြို့နယ်ကြာအင်းကျေးရွာတို့အကြမ်းဖက်စစ်ကောင်စီရောက်ရှိနေခြင်းကြောင့်ယခုလိုလုံခြုံရေးတင်းကျပ်ထားမှုဖြစ်နိုင်ကြောင်းဒေသရင်းသတင်းရင်းမြစ်များကခန့်မှန်းပြောဆိုကြသည်ထို့အတူအကြမ်းဖက်စစ်ကောင်စီကနှိုင်းပွဲမြို့နယ်အတွင်းရှိ KNU လုံခြုံရေးယူထားသည့်ဒီအချို့တို့လည်းယနေ့ drone အသုံးပြုတိုက်ခိုက်ခံရကြောင်းဒေတာရင်းသတင်းရင်းမြစ်များမှသိရှိရပြီးအသေးစိတ်ကိုဆက်လက်စုံစမ်းနေဆဲဖြစ်သည်ယနေ့နံနက်ပိုင်းကရင်မျိုးသားလူမျိုးရေးတပ်မတော်ဗဟိုဌာနချုပ်အနီး drone ဖြင့်တိုက်ခိုက်ခံရပြီးနောက်ကရင်မျိုးသားလူမျိုးရေးတပ်မတော်ဘက်မှအဆိုပါပတ်ဝန်းကျင်နှင့်လမ်းပိုင်းတချို့တွင်လုံခြုံရေးချထားမှုများလှုပ်ဆောင်ခဲ့သလိုဒေတာခံအများစုမှထိုင်းဘက်ကမ်းသို့ထွက်ပြေးတိမ်းရှောင်ခဲ့ကြကြောင်းသိရသည်ဟန်အန်မျိုးနှင့်လှိုင်းပွဲမျိုးတလျှောက်ရှိလမ်းမကြီးပေါ်တွင်ကရင်တစ္ဆာဖောက်နယ်ခြားဆောင် BGS အပါဝင်အကြမ်းဖက်စစ်ကောင်စီဘက်မှရဲနှင့်စစ်သားများပူးပေါင်းပြီးလုံခြုံရေးချထား၍စစ်ဆေးမေးမြန်းမှုများလည်းပြုလုပ်ကြောင်းဖြတ်တန်းသွားလာသူပြောသည်။ဒီနေ့လှိုင်းပွဲဖန်အန်လမ်းတလျှောက်လုံခြုံရေးတော်တော်ချထားတယ်မျိုးအဝင်တွေမှာဂိတ်တွေအများကြီးတွေ့နေရတယ်သူတို့လမ်းကင်းတွေကင်းဘုံတွေလည်းအများကြီးပဲချထားတယ်အဲ့ဒီမှာကရင်တစ္ဆာဖောက်နယ်ခြားဆောင်စစ်သားတို့စောင့်ကြတယ်လာသမျှဆိုင်ကယ်ကားအကုန်ရက်ခိုင်းပြီးလက်ကင်ဖုံးတို့အိတ်တို့စစ်တယ်ဟုအမျိုးသားကပြောသည်အကြမ်းဖက်မြန်မာစစ်ကောင်စီဝန်ထမ်းကြီးကဲများထိုင်းနယ်ဆက်မြောက်ရီကိုလာတိုက်မဲ့အခြေအနေဖြစ်လာရင်သူတို့တွေမလွယ်ဘူးမိသားစုတွေဖမ်းဆင်းနေကြပြီသူတို့လည်းပြည်နယ်ရုံးဘက်ကိုပြောင်းပြီးအလုပ်လုပ်ကြပြီအခုကရုံးတွေမှာမြောက်ရီနေခံဝန်ထမ်းတွေနဲ့အလုပ်လုပ်နေကြတာတရားကလူကြီးတွေအောက်ခွန်လူကြီးတွေလည်းရုံးလိုင်းခန်းဝန်ထမ်းလိုင်းခန်းတို့ရုံးတို့မှာမအိပ်ဘူးကရင်တစ္ဆာဖောက်နယ်ခြားဆောင် BGS ဟိုတယ်တွေမှာပြောင်းအိပ်နေကြတာဟုပြောသည်ကရင်ထိုင်းနယ်ဆက်မြောက်ရီမျိုးရှိအကြမ်းဖက်မြန်မာစစ်ကောင်စီလက်အောက်ခံခရိုင်အဆင့်အုပ်ချုပ်စီမံရသည့်အရာရှိဝန်ထမ်းများတော်လှန်ရေးတပ်ဖွဲ့များအလေးအနိုင်တိုက်ခိုက်ဖမ်းဆီးမှုခံရမည်အရေးစိုးရိမ်ပြီးရှောင်တိန်နေထိုင်နေကြရကြောင်းမြောက်ရီမြို့ခံသတင်းရင်းမြစ်များကပြောသည်။ယခုလိုအခြေအနေကြောင့်မြောက်ရီမြို့အကြမ်းဖက်မြန်မာစစ်ကောင်စီလက်အောက်ခံဌာနဆိုင်ရာများအုပ်ချုပ်စီမံလည်ပတ်မှုမှယခုရက်ပိုင်းအတွင်းတိတိတသားအင်အားနှေးပါလာပြီးစစ်စေးရေးဂိတ်များရုံးများတွင်သတင်းပေးအရက်သားများဖြင့်သာရုံးလုပ်ငန်းလည်ပတ်လုပ်ကိုင်နေကြကြောင်းမြို့ခံများကပြောသည်အခုလေကေကောကစစ်တပ်စခန်းကြပြီးတော့295မှာပြန်ပြီးစစ်ကြောင်းပြန်စုနေတယ်။မြောက်ရီကိုပြီးခဲ့တဲ့၄လပိုင်းတုန်းကလိုပြန်ချခံရမှာမျိုးစိတ်ပူနေကြတယ်။ဒီတစ်ခါကတော့ပြစ်ကူပေးစရာအမြောက်ကုန်းမရှိတော့ဘူး။လေရင်ကျဲတာပဲရှိတော့မယ်။295မှာခံစစ်ပြန်ပြင်းနေတာပေါ့။ချကြပြီဆိုရင်တော့ထိုင်းပတ်ပြေးဖို့ပဲရှိတော့တယ်။ဟုအကြမ်းဖက်မြန်မာစစ်ကောင်စီတပ်နှင့်နှီးဆက်သည့်ရေဘူးကျေးရွာဒေသခံတဦးကပြောသည်လက်ရှိမြောက်ရီအာရှလမ်းသစ်တွင်အကြမ်းဖက်မြန်မာစစ်ကောင်စီအောင်စီရစစ်ကြောင်းနှင့်ကရင်မျိုးသားလူမျိုးရေးတပ်မတော်မဟာမိတ်ပူးပေါင်းတပ်များတိုက်ပွဲဆက်လက်ပြင်းထန်နေဆဲဖြစ်ကြောင်းတော်လန်ရေးသတင်းရင်းမြစ်များထံမှသိရသည်
ထိုသို့နှစ်ဖက်တိုက်ပွဲပြင်းထန်နေမှုကြောင့်ဒေါ်လာတောင်လန်ဟောင်းဘက်မှသွာလာကြသည့်ခီးသွားကားကုန်စည်ကားများသည့်တိုက်ပွဲအခြေအနေလက်နက်ကြီးပစ်ခတ်မှုအခြေအနေနှင့်လေကြောင်းတိုက်ခိုက်မှုအခြေအနေကိုလမ်းကြည့်ပြီးသွာလာနေကြရကြောင်းရင်မောင်းများကပြောသည်လေကေကောအမြောက်ကုန်းစခန်းအားကရင်မျိုးသားလူမျိုးရေးတက်မတော်မဟာမိတ်ပူးပေါင်းတပ်ဖွဲ့များတင်းယူခံရပြီးနောက်ပိုင်းမြောက်ရီမျိုးရှိအကျန်းဖက်မြန်မာစစ်ကောင်စီခရိုင်အဆင့်ဝန်ထမ်းကြီးကဲများရှောင်းတိန်နေထိုင်မှုလှုပ်ဆောင်လာခြင်းဖြစ်သည်ဟုအမည်မဖော်လိုသူအကျန်းဖက်မြန်မာစစ်ကောင်စီဌာနဆိုင်ရာနှင့်နှီးဆက်သည့်သတင်းရင်းမြစ်တစ်ခုကပြောသည်ပကူတိုင်းဝေါ်မြို့နယ်ရှမ်းတိုင်းကျေးရွာထိပ်ရှိရေတကားစစ်ဆေးရေးဂိတ်စီးနင်းတိုက်ခိုက်ခံရတာကြောင့်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်9ဦးသေဆုံးပြီးလက်နက်ခဲယမ်းတွေလည်းသိမ်းဆီးရမိခဲ့တယ်လို့တော်လှန်ရေးတပ်ဖွဲ့တွေထံကသိရပါဗျ။အဲ့ဒီစစ်ဆေးရေးဂိတ်ကို22ရက်နေ့မနက်9နာရီအချိန်ခန့်မှာကရင်မျိုးသားလူမျိုးရေးတပ်မတော်နဲ့ပြည်သူ့ကာကွယ်ရေးတပ်မတော်ပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်စီးနင်းတိုက်ခိုက်ခဲ့တာ။အဲ့ဒီတိုက်ခိုက်မှုအတွင်းအကြမ်းဖက်မြန်မာစစ်ကောင်စီဘက်က9ဦးသေဆုံးပြီးစစ်ဆေးရေးဂိတ်တာဝန်ခံအရာရှိအပါအဝင်ကြံအဖွဲ့ဝင်တို့ထွက်ပြေးလွတ်မြောက်သွားတယ်လို့စစ်စင်ရေးမှပါဝင်တဲ့တော်လှန်ရေးရဲဘော်တဦးကပြောပါရယ်ရေတကားစစ်ဆေးရေးဂိတ်ဟာလိုင်စင်မဲ့ရင်တဲဆောင်သူတွေနဲ့ကျွဲနွားမောင်ကိုသမားတွေထံကစက်ကြီးငွေတောင်းဖို့ဖွင့်ထားတဲ့ဂိတ်ဖြစ်တယ်လို့စစ်တောင်းမြေအတွင်းကနေပြည်သူ့ကာကွယ်ရေးတပ်မတော်တွေမလာနိုင်အောင်ကာထားတဲ့ဂိတ်ဖြစ်တယ်လို့တော်လှန်ရေးရဲဘော်တွေကပြောကြပါရယ်ဒါအပြင်အကြမ်းဖက်မြန်မာစစ်ကောင်စီထံကနေတနက်9လက်ကြီပေါက်ခုနှစ်ခုတင်စီရမိခဲ့တယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ရန်ကုန်မော်လမြိုင်ကားလမ်းအကြမ်းဖက်မြန်မာစစ်ကောင်စီစစ်ဆေးရေးဂိတ်နဲ့ကြိုက်ထုံမြို့နယ်မုတ်ပလင်စစ်တောင်းတရားအသစ်ဘက်ခြမ်းကအကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်တွေဒရုန်းနဲ့တိုက်ခိုက်ခံရတာကြောင့်၄ဦးထပ်မင်းထိခိုက်ဒဏ်ရာရှိခဲ့တယ်လို့သိရပါတယ်။